开门嘛，等下子哈，人生道路嘞，是开一点嘛，人生道路嘞。哦，这哪话的过？啊，你这药都发给你的，我操，把这哪年的过？啊，我这哪了？你等下我这哪了？没补过，哎，一点嘛是，俺来的不是来的，怕来的，可能老的这哪过？你都搞别话，对不对嘛？这哪有药？是啦。啊，你跟你原先不过。你要来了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 你要
ောတော့တော့နဲ့ဗာနဲ့စာရွက်ဖြူလေးရှောက်ကတ်ဗာလို့ဘာအဲ့ဒီကိစ္စလေးဗာကတ်တာပေါ့အုတ်ကြီးခိုင်းလို့လောက်ရတာကွာဟုတ်ကြီးအဲ့ဒါဗာအတိတ်ပဲလေခြေထားတဲ့စာရည်တောင်းစီရေမြဗာခြံရှိနွားပိတ်မကျက်ရကားပိတ်မကျက်ရပဲကြာဘူးလေနွားပိတ်မကျက်ရဤသတိပြုလဲလဲတော့နွားမမောင်းွားတွေပါဟုတ်ကြီးဗာအဲ့ဒါလည်းအစီမံတွေပဲလားမဟုတ်ဘူးဟာလဲလောက်ရမရှိလို့လောက်ညာဗာဟိုလောက်ရမရှိလို့လောက်ရမှာလေအုတ်ကြီးရဲ့ဒါလောက်သူများတွေအစီဝေးတွေတက်အလုပ်တွေလုပ်နေတယ်အေးအဲ့ဒါငါရင်ပတ်တယ်မင်းဒီဒါနဲ့ထိုးတာတည်းလားလေသူတို့အဲ့ဒီနယ်လုံးကျုပ်အစည်းအဝေးကိုငါ့ကိုမဖိတ်လို့လေကွာဟမ်အုတ်ကြီးမဖိတ်ဘူးမဖိတ်ဘူးလေကွာဟောအုတ်ကြီးရဲ့အုတ်ကြီးနဲ့မတက်တဲ့ဟိုဆေးစရာကြီးလေသူ့အဆိုတကူတကဖိတ်တာလေအေးလေငါ့ကိုမဖိတ်ဘူးငါတော့ရွာမှာဘာလုပ်လို့အစည်းအဝေးပွဲလုပ်တိုင်းလုပ်တိုင်းသူတို့တကူတကအကုန်ကြရခံပြီးတော့ဖိတ်လိုက်ရတာကွာတယောက်မှလည်းရောက်မလာကြဘူးအဲ့ဒါကျွန်တော်သိတယ်လေအခုသူတို့ဘက်ကအစည်းအဝေးလုပ်တော့လေငါ့ကိုတယောက်မှမဖိတ်ဘူးအုတ်ကြီးရဲ့ဖိတ်ဖို့နည်းနည်းတတဆောက်ဖတ်ကုန်မလုပ်တာအုတ်ကြီးအုတ်ကြီးလို့ဂုံတီမရှိတဲ့လူကြီးတယောက်ကိုဂုံတီရှိတဲ့လူအေးလေအေးအုတ်ကြီးလို့ဂုဘာဂုတီဂုံတီဂုံတီဂုံတီရှိတဲ့လူကြီးတယောက်ကိုသူတို့မဖိတ်တော့ပါဘူးဩဖိတ်တော့ပါတယ်ဖိတ်တော့ပါတယ်လုံးအဲ့မှဒီကိုဆောက်ချက်ကခွဲပြန်ပြီခွဲပြန်ပြီအလုံးမရှိတာမြန်အုတ်ကြီးရဲ့ဟိုစာရွက်ထဲမှာပါတယ်ဟိုလာဦးလေးကိုတန်းချလိုက်ပါလားအုတ်ကြီးအေးနမစတာအော်မင်းကဒီပဲရိုက်နေတာပဲဟုတ်ကြီးဟိုအစီမံအစီမံမင်းဟုတ်ပြီလို့မင်းတို့ဘာမှမသိပါဘူးကွာနားမလဲပဲနဲ့ဝင်ပြောနေတယ်ဒါလည်းဒီတော့တွင်မှာကန်ဆာတာတော်တော်နေနေတယ်ရှင်ကွာဘာဖြစ်လို့ငါအင်းနေလုံးလို့လားမသိဘူးငါကောင်နေအင်းနေဤထိုးကြနေဟုတ်ကြီးဟုတ်ကြီးဆရာကောင်းတာဖြစ်လိမ့်မယ်ဟုတ်ကြီးဆရာကြီးကောင်းတာဟုတ်ကြီးအဲ့ဒီကိစ္စထားလိုက်ပဲဒီအရင်မေးအဖတ်မရအင်းကိစ္စတွေထားလိုက်ဟုတ်ကြီးဒီတော့တွင်မှာလေသူများအိမ်တွေလိုက်လိုက်ပြီးတော့ချိတ်ပိတ်နေတယ်နော်အဲ့ဒါဘာလုပ်တာလဲ။ဩဘာလုပ်ရမှာလဲ။ငါ့ကိုကနကောသားတိုက်နေတဲ့လူတွေကိုမှတ်လောက်သားလောက်အောင်ပြင်ညာပေးလိုက်တာကွာ။ဟိုကကြောက်သွားအောင်လား။ဩကြောက်သွားပြီလေ။ကြောက်သွားလို့နဲ့တူတယ်အုတ်ကြီး။ဟေးကြီးတော်ပန်အုတ်ကြီးကိုလှန်ပြနေတာကြီးတော်ပန်လှန်ပြနေအုတ်ကြီးမြင်လား။ဘယ်လိုလှန်ပြ။အုတ်ကြီးကိုလှန်ပြနေတာလေ။အခုမှအိမ်လေးကဗနိုင်းလေးနဲ့တင့်တယ်သွားတယ်တဲ့ကြီးတော်ပန်ကလှန်ပြနေတာ။အုတ်ကြီးရဲ့အုတ်ကြီးလေ။အမပြန်နေနဲ့တွေ့အောင်မယ်အုတ်ကြီးအုတ်ကြီးဘသူမှလည်းအုတ်ကြီးကိုစပတ်မလို့တော့အုတ်ကြီးပါကြီးအုတ်ကြီးလှုပ်နေအုတ်ကြီးဘာပြန်ရဲဘာပြန်ရဲခုနစပတ်ပြန်အုတ်ကြီးအင်းနဲ့ကစပတ်ပြန်စပတ်ပြန်အဲ့ဒါကြီးတော့ပန်းမှာရှိတယ်မလိုပဲသူလည်းဒီနေရာတွေပါခြေလာမသိမရှိဘူးအုတ်ကြီးအုတ်ကြီးအဲ့လိုရဲရဲတွေအစီမံတွေပေါ်တော့တွေလောက်ကြအုတ်ကြီးတယောက်ပဲရှိတယ်ဟုတ်လားအုတ်ကြီးကဘသူမှလည်းစိတ်ဝင်စားတာမဟုတ်ဘူးအခုကျွန်တော်တို့လည်းစိတ်ဝင်စားအောင်ကိုယ့်လုံကိုသွားလုပ်ပါမယ်သွားမယ်သွားမယ်အုတ်ကြီးစောက်ဖတ်ကိုမလုပ်ဘူးဗာချိတ်ပိတ်ပိတ်စောက်ဖတ်မလုပ်ဘူးအုတ်ကြီးနာမစပါသွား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 ငါလည်းလှုပ်ရှားရှိရဆက်လုံမှာပဲနာမစပါနာမစပါ